တစ်ခုကိုတိစားဖို့နှလုံးပေါင်းမတွဲဖြစ်ရတယ်ဆိုတော့အဲ့ဒီနေရာအရင်ကတစ်တော့မှတင်လိုက်တာတင်အဲ့မှာလည်းတစ်တော့မှလည်းဆော့ကြအများကြီးဆော့ကြတယ်နောက်ဆုံးကျတော့အချစ်ပိုလေးကအရှုံးနဲ့စပင်းလို့အဲ့နေရာအရင်ကြီးရှာတော့နောက်ဆုံးထွက်လာတဲ့ reset ကလူတွေအရင်သဘောကျတယ်ကျွန်တော်တို့ juice မှာလည်း top တွေလည်းဝင်နေပြီးတော့ဟိုတော်တော်များများလည်းသဘောကျကြတဲ့အတွက်ကျွန်တော်တို့ဖန်တီးရဂျိုးနှက်ပါတယ်ခင်ဗျာဂျေးလည်းဂျေးနှက်ပါတယ်အချိန်ချင်းခါခါခွဲတယ်ညလင်းချက်တို့ပေးတယ်အမျက်ဆုံးရမရိုက်ချသွားတယ်တိတ်ကချစ်သူမေတဲ့ချင်းလေးရိုက်နေရပါတော့เนาะအဲ့နေရာဆိုဟိုအဓိကတော့ဟိုမင်းတန်ကလည်းရန်ကုန်ရောက်ပြီဆိုတော့အဲ့တော့ music video လေးရိုက်ကြမယ်ပေါ့เนาะသူကလည်းပြောတော့ okay ဆိုလို့ရှိရင်တော့ပြန်ပြီးရိုက်ကြမယ်အစတော့အင်းကမရိုက်တော့ဘူးလို့ဟိုဖြစ်ထားပါတော့เนาะဒါမှကြတော့လည်း music video လေးကလည်း track 4 လိုအပ်တယ်လေအဲ့တော့တချင်းလေးကသူ့သူကန့်ကန့်လေးနဲ့ဖြစ်နေတယ်ဘူးကလိုအပ်ဆိုတော့ music video လေးရိုက်ကြမယ်ဆိုပြီးတော့အာရိုက်ကြပါတော့မင်းတန်ရဲ့မခင်တော်ဆန်းရဲ့ရွံ့ရဲ့ပေါ့သုံးယောက်ဟုတ် music video တော့ကို script ကိုလည်းကျွန်တော်တို့5ခု6ခုလောက်ကိုကျွန်တော်တိကျအတိုင်းမင်းပြီးစဉ်းစားခဲ့ပါတယ်ပြီးတော့ဒီရိုက်ကူးရေးပိုင်းမှာဆိုလို့ရှိရင်လည်းဟိုကျွန်တော်တို့ကိုယ်တိုင်ပြုဆောင်အောင်มาဖြစ်တဲ့အတွက်ဟိုအကောင်းဆုံးတော့လုပ်ပါပါအဲ့တော့လိုအပ်ချက်များရှိလို့ရှိရင်လည်းဒါကြိုပြီးတော့ကျွန်တော်တို့ပြောထားတာပေါ့เนาะဒါကျွန်တော်ကတချင်းဆိုကြဆိုကြဒီတိကျဆောင်တဲ့ပိုင်းမှာလည်းလိုအပ်ချက်တွေရောအများကြီးရှိနိုင်ပါတယ်ဟုတ်အားကြောင့်လို့ပါအာဒီတချင်းလေးကတော့ဒါအရန်ကြိုက်ခဲ့တယ်ပါတယ်ပေါ့เนาะတချင်းလေးနားထောင်ပြီးတော့လုံးဝကိုအသေးခွင့်မှုကိုအပြည့်ရတာပေါ့เนาะအဲ့တော့တော်ရောက်ကန်းလန်းလာဆိုတော့အရန်ကြော်တယ်ပေါ့เนาะမောင်လေးမြတ်တန်အမအေးထားပြီးတော့ရိုက်ဆရာရှေ့ဆိုဟာတော်ရောက်ကြိုက်တယ်မှုပေါ့เนาะအဲ့တော့တော်ရောက်ဝမတ်တနာနဲ့လက်ခံပြတာပါရှင်ရန်ပျော်ပါတယ်အဲ့တချင်းလို့တော့ဆိုလို့ရှိရင်လည်းကျွန်တော်တို့မှာအခက်ခဲတယ်အများကြီးပဲဟိုရန်ကုန်နဲ့မန္တလေးလောက်ဟာဖြစ်တဲ့အတွက်ကိုကျွန်တော်အရန်ခက်ခဲပါတယ်အဲ့ဒီအချိန်မှာနောက်ဆုံးထွက်လာတဲ့ reset ကလူတွေအရန်သဘောကျတယ်ကျွန်တော်တို့ juice မှာလည်း top တွေလည်းဝင်နေပြီးတော့ဟိုတော်တော်များများလည်းသဘောကျကြတဲ့အတွက်ကျွန်တော်တို့ဖန်တီးရဂျိုးနှက်ပါတယ်ခင်ဗျာဂျေးလည်းဂျေးနှက်ပါတယ်အတချင်းကလေအဟိုနေရာပေါ့နော်ဘဝတစ်ခုကိုတိစားဖို့နှစ်လောက်ပေါင်းမတွဲဖြစ်ရတယ်ဆိုအဲ့ဒီနေရာအရင်ကတစ်တော့မှတင်လိုက်တာအဲ့မှာလည်းတစ်တော့မှလည်းဆော့ကြအများကြီးဆော့ကြအဲ့ရနေပြီးတော့တချင်ပေါက်သွားပါဘောเนาะအဲအဲ့လိုမျိုးဆိုလာပြောကြပါတော့ကြိုက်ကြရအဲ့တော့အဲ့ဟိုနှစ်လောက်ဘောမတွေ့ဖြစ်ရတဲ့နေရာလေးကိုပို့ပြဟိုတချို့ပြောရင်ညီမမိတ်ကဆိုတော့ခုနလေးပြောတယ်အဲ့ဒါနှစ်ခေါက်လောက်ပါကျင်တယ်ပါစီကျင်တယ်အဲ့လိုမျိုးအဲ့နေရာလေးပို့ကြရပြီးတော့အသေးအချင်းကခွဲတယ်ဆိုတဲ့ဟာလေးအဲအဲ့ဟာလေးလည်းသူကြိုက်ကြရလေအဲ့ဒါဆိုပြီးရိုးတဲ့ fan တွေကတော့အကုန်လုံးကတော့တင်ပါတယ်ဘယ်တချင်မဆိုဆိုတော့ကြိုက်နေကြရပါပဲဆိုတော့အဆင်ပြေပါတယ်အဲ့လိုကြိုက်ကြရတော့လည်းဝမ်းသာတယ်ဟုတ်နောက်ဆုံးကျတော့အချစ်ကိုလေသူကအရှုံးနဲ့စပင်းလို့အဲ့နေရာအရင်ကြီးရှာတော့ဘုံရဆန်းဆန်းမဲ့ကွင်းဇလန်ပြီးဆုံးသွားတယ်နောက်ဆုံးကျတော့ချစ်ဖို့တဲ့သူရှုံးနဲ့စပင်းမူလတ်စ်ကိုင်းမှာပြန်နေချင်တာချွေသွားတဲ့တရွေ6ရက်အတူမင်းတောင်ဘမသတိထားမိပါလေဆိုတော့အဲ့လိုလူရှင်တော်လေသူ့ရဲ့ pre ဟာလေးဗီဒီယိုလေးလေအဲ့ဒါညောအရှင်ပြေနေပြောသချင်းထွက်တဲ့အချိန်မှာတရက်လောက်ပဲခြားရတယ်နော်တူအရင်ပေါက်သွားလေအထရိုးရဲ့လူတွေကမှတော့နှစ်ခုရှင်ပြီးထရိုးကြဆိုတော့အဲ့မှာတတိထားမိသွားဒါပေမဲ့အဲ့တချင်းကိုထွက်ပြီးထင်တယ်ဒါပေမဲ့မထွက်သေးဘူးပေါ့နော်အဲ့တချင်းလေးသူလူရှင်တော်တချင်းလေးကလေဒါအခွေထဲမှာပါမလားမသိဘူးအဲ့တော့အဲ့လိုမျိုးဆိုတော့အဲ့မှာတတိထားမိသွားရဲ့အဲ့မှာပြီးတော့တိတ်မကြဘူးလာကန်းလန်းတာဆိုတော့လေအဲ့မှာတချင်းလေးလှုပ်ဖြစ်သွားအဓိကအဲ့ဒါလေးလှုပ်ဖြစ်သွားပါပေါ့နော်တခြား platform တော့တင်ဖို့မရှိပါဘူးခင်ဗျာအခုကျွန်တော်ဒီတချင်းကတော့ဒီရုံးမြတ်သူရဲ့ပေးရကျွန်တော်ရဲ့ပေးရမှာပဲအခု join meeting ပြင်မှာပါဟုတ်ကဲ့ဟုတ်လားပါဘယ်တော့လဲဆိုတော့ကျွန်တော်လာကုန်ပြီးတော့2ရက်နေလောက်ဖြစ်ပါတော့ဒီတချင်းလေးကအရင်လည်းကောင်းနေပေါ့နော်တော်ရာကိုရိုင်းလေးဒီတချင်းကိုခဏခဏနားထောင်ပြစ်တယ်ပြီးတော့အင်တာဗျူးလေးမှာဆိုလို့ရှိရင်တော့ဒီတချင်းလေးကိုတောင်းပြစ်တယ်ပေါ့နော်အမြင်နဲ့အဲ့တော့ဝင်းရံပေးကြပါလို့ဒီလားဟိုတော်ရာလည်းအများကြီးစူးစမ်းရပါတယ်လို့ပြီးတော့ပေါ့နော်ဒီ music video လေးမှာလည်းပေါ့နော်တော်ရာစလုံးကအကောင်းဆုံးစူးစမ်းရကြပါတယ်လို့ဘဝတစ်ခုတည်ဆောက်ဖို့နှလုံးပေါင်းမကျဖြစ်ရတယ်ဒါကိုသိရတဲ့ခါခါတိတ်